ဒီနေ့တော့ငါးလေးနဲ့ဒန်းဒန်းလုံးလေးနဲ့ချက်မယ်စီရဟုတ်တယ်မယ်စီဆူလာရင်တော့စနင်းလေးထည့်မယ်ခင်းကြီးချက်ထည့်မယ်တက်တော့ကျရင်ခင်းကြီးထည့်ပါမယ်ပြီးရင်တော့အရောင်ထည့်ရပါတော့ငါပြရင်းနဲ့ချိုးမုံနည်းနည်းထည့်လိုက်တယ်ပေါ့နော်။ရောင်လေးရေနွေးနည်းနည်းထည့်လိုက်တာပေါ့နော်။ပြီးရင်တော့စားရနေထားတဲ့ငါးဖိုက်သားလေးတွေငါးကောင်းလေးတွေထည့်လိုက်မယ်။စားရနေထားတဲ့ငါးလေးတွေထည့်လိုက်တာပေါ့နော်။ရှယ်ပဲနော်။ဒီနေထားလေးရပြီဆိုရင်တော့ရေနွေးထည့်လိုက်မယ်ရှင်။စီလေရေလေးဆိုတော့လေ။ဒါဆိုစီလေးလေး၅ချက်လေးရလိုက်ပါနော်အဲ့ထဲကိုဒန်းလုံးလုံးလေးထည့်မယ်မချင်တော့ဉာဏ်ဒီလေးပါလေးထည့်ရမှာပေါ့ဒါလေးကတော့ကြောက်ပြုတ်ပြီးတော့ခန်းနေလေးနဲ့ချက်ထားတာလေးပါရှင်ဒီလိုလေးဒန်းလုံးလေးထည့်လိုက်ပါတယ်ရေနည်းနည်းခန်းသွားတော့ရေနည်းနည်းထည့်လိုက်မယ်ပေါ့နော်အရင်တော့ရေချင်းမလို့တော့နော်တော်ပြီလားကြာဖို့လေရေနည်းနည်းထည့်ပြီးကြာအောင်ပြန်တင်ပါပေါ့နော်ဒီလိုလေးပေါ့နော်ခဏလေးမှခံမယ်နောက်ဆုံးမှာတော့နည်းနည်းအုပ်ပြီးတော့မိတ်လိုက်ပါပြီဒါလေးကတော့ငါးလေးကိုကိုင်းသီးနဲ့ချက်ပြီးတော့လေကိုင်းခင်းနဲ့ချက်ပြီးတော့ဒန်းနန်လုံးလေးရဲ့မချင်လို့မရမ်းသီးလေးနဲ့ထည့်ထားတာပေါ့နော်ငါးနဲ့ဒန်းနန်လုံးလေးချက်လေးပါရှင်စားကြပါအောင်ရှင်ကျန်တဲ့ဆိုရင် like and subscribe လုပ်ပြီးအားပေးကြပါဦးနော်ဒါလေးကတော့ငါးကိုကိုင်းခင်းနဲ့ချက်ပြီးတော့ဒန်းနန်လုံးလေးအုပ်ထားပါပေါ့နော်မရမ်းသီးလေးနဲ့ထည့်ထားတယ်ဒါလေးကတော့ကြက်ဥပြုတ်ပြီးတော့ခင်းရတဲ့ကံနဲ့ချက်ထားတာပါရှင်ဒါလေးကတော့ခုနငါးချက်လေးကိုခတ်ထားတာပေါ့နော်ငါးရများနေလို့လေစားကြပါအောင်ရှင်ခုလိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ကြိုင်းနေတဲ့ဆိုရင် like and subscribe လုပ်ပြီးအားပေးကြပါဦးနော်